ฟอรัมก็ทำให้ทลาราได้ดีเลยทลาได้สกัดลงดุนยาอุมาลาเนาะดุนยาอุมาลาเนี่ยปรสัตถ์ชาตาดุนดุนยาอุมาลาเสรีวิญญาณโลกะอภิเดรีบาบาคืออภูตุรีอภูตุรีไม่ใช่หรืออภิเดรีดีขนาดกูได้ไม่ใช่ဒီခန္ဓာကိုယ်အပြင်နဲ့မြေပေါင်းဖြစ်လာဆရာတို့ရဲ့တကယ်ဘူးရင်ဝိတယောက်ချင်းရဲ့ဓာတ်ဆွေကြီးလေးတွေဘဝလုံးကအဖြူလေးလေးတွေအလာရအိုးအာဒမ်နဗီခက်ကလေးခေယာမိတ်ကြီးရှိပဲဝိညာဉ်တွေကိုအားလုံးကိုသူကဆုလိုက်ဆုပြီးတော့လာတာမြေဖို့မြေတော့နောက်ပြည်ကျရဲ့ဆရာပြီးမဆိုင်တဲ့မဟာရလေးတွေပါအခုတော့အချမ်းနေလားအလတ်ပြီးပြောပါကုန်ဒါမင်းတို့ရဲ့ပါနေရှင်ဘုရားအားလုံးပြန်ပြန်ပေါ်လို့ပါလားအလုံးမောပါလေဘယ်သူကပြောတာလဲဘာဟုတ်လို့ပြောတာနော် why not ပါလားအလုံးမောကျွန်တော်တို့သက်တည်ထွက်တယ်ဂရိပေးပြီးတာအဲ့ဒီခါကျွန်တော်လာလာပုတ်ပြီးဒါဆိုရင်မင်းတို့ကဒုနီယာလောကကိုအလဲကသူ့အုပ်စုနဲ့သူ့ခင်းနေနော်ဒီရောက်ပြီးဟိုကျမှာပါလားမသိပြီးမပြောနဲ့ဒီကရမနေကြရင်ငါတို့ပြန်ပြန်ရတယ်။အဲဒီလိုလူတွေအားလုံးဂရိယူပြီးတော့မှသူများပြောလိုက်တယ်။အဲတော့ဆရာတို့ဝိညာဉ်တွေကအလာဝါဖြစ်တယ်။တွေးခဲ့ပြီးသားဆရာတို့ဝိညာဉ်ကအလားစီမှာရှာတာရှာတာဆိုတာကလည်းတက်သိခံခဲ့ပြီးသားဇွန်နေဟိုမှာတော့ဒါမွတ်စလင်ဟုတ်ပြီးဖြစ်စေဟုတ်ပြီးဖြစ်စေလူမလည်းမြည်ဟိုးဒုနီယာဝလာရင်အလားစီမှာတက်သိခဲ့ပြီးသားအေးဒုနီယာရောက်တဲ့အခါမှာကိုယ်ရပေါင်းဝင်ချင်းမိဘဆိုသူသရလီကိုအုံးကြည့်ပြီးတော့သူကဓာတ်ရိုက်ဖြစ်ချင်တာဖြစ်တယ်ဒါကလည်းခေတ်ကမကြိုက်ကြပြီနော်ဟုတ်ပြီအလားမမြင်ရဘာလို့မမြင်ရအလားမမြင်ရပဲကိုယ်ဝေတာဟောအိမ်လေရှိသလားရှိပါဘူးရှိပါမှန်တယ်အလားမမြင်ရပဲဒါဆိုကဲရှိရဆိုဘယ်လိုရှိပြောကြည့်တော့ကြည့်တော့ဟမ်အဲ့ဒါနားကျနေဒီမှာဆိုတော့ဘာထောက်ထားလဲပြောမယ်။ဘာထောက်ထားလဲ။အဲ့ကုရအန်ကအမှန်နဲ့ဆိုတော့လတ်ရှိရလာတာဆိုတော့ဘာနဲ့သတိပြန်။အဲတမန်မြတ်ကမြင်ဘူးလို့လား။အဲမမြင်ဘူးပဲနဲ့တမန်မြတ်လို့ပြောရဲ။ဟုတ်ပြောပါဟုတ်လွတ်လပ်ပြောကြည့်။ခေါင်းလေးရှိတာလေကုတ်ပြော။နော်လွတ်လပ်လပ်ပြောဘာမှမှားဝါးတဲ့ပြဿနာမရှိဘူး။ဟုတ်တယ်ကွာကိုယ့်ရဲ့ရင်ထဲမှာရှိအောင်ပြောတာ။အကယ်၍တခြားပြောတဲ့စကားပြောပြီးဆိုဒါတွေကလာတော့မှဒီနေပေါ်နေအဲ့ကကြဲကိုကခိုင်းခိုင်းသားမှာပါဖြစ်လေပြန်ပြောနေရတယ်ငါယူနာဒါကြောင့်ကိုကလို့ပြောနေရတယ်ငါတို့ဒီလိုမျက်စိမိတ်ပြီးယူနေတဲ့မှာငါတို့မပါဘူးနော်ငါတို့ကတကယ်ကိုခိုင်မာတဲ့အတွက်မှန်ကန်တဲ့အတွက်ငါတို့ယူထားတာအဖေအမေကိုစလင်ဖြစ်လို့ငါတို့ဖြစ်တာဆိုငါကိုယ်လည်းယူလို့ဖြစ်တယ်အဲ့ဒါအီမန်လို့ဖြစ်ရတယ်ကြက်သူကစောင့်နေမှာပါနော်အခုပဲဆိုမှကြည့်လိုက်တယ်အခုလေးတက်လာတယ်နော်မင်းတို့အလာရဲ့အဖေရဲ့အလာရဲ့အဖေနဲ့အမိနာနဲ့ပြောနိုင်တယ်နော်ဒါလို့မင်းတို့အီမိုင်းနဲ့အဲ့ဒီအလာကဘယ်လိုနေရလဲပါညာလျှောက်ပြီးတော့နော်သူအစ္စလာမ်ကျောင်းလေးတော့လေးလာဘယ်နဲ့လျှောက်ပြီးရေးနော်အဲ့တော့ဒါလို့ဘုရားကနာမည်ရှိတယ်မြင်ရတယ်ကျန်တဲ့ဘုရားတွေကမြင်ရတယ်ပေါ့နော်အဲ့တော့မင်းတို့အလာကမမြင်ရဘူးဒါတော့ဖိတ်ပဲရှိကြလားပြတ်မပါလဲမင်းတို့လားအဲ့တော့ဒီလိုလူမျိုးဒီကိုအလုပ်ပြောတဲ့တွေစိတ်ဆိုးတရားလို့လားလူတတ်သူစိတ်ထဲရှိတာသူပြောတယ်အဲ့တော့ကိုဘာလို့နိုင်ရှင်းနိုင်ရပြီတော့ဒုတိယကပြောရဲဆိုတာကိုဖြစ်ရှင်းနိုင်ရကိုဘက်ကနေဒီတော့ဟုတ်ပြီဆရာတို့ကဒါချူစုကဟာဟေးဘယ်နဲ့လာမသိဘူးဟုတ်တယ်ဟုတ်ပြီဒါဆိုရင်ကဲသူတို့မျိုးကဉာဏ်နဲ့ဖျားကမြင်ရအလာကမမြင်ရတယ်ဒါအိမ့်ပဲဖြစ်အဲ့တော့ဖျားဆိုတာစာကြမ်းတာဖျားဆိုတာဘာလို့တရားဆိုတာဆွာရှိဒါဆိုရင်သိက္ခာပညာရှင်ကျောက်ကဆွာမရှိဘူးသိက္ခာပညာရှင်ကျောက်ကဘုရင်ကြီးချွန်လိုက်တယ်ချွန်လိုက်ပြီးတော့ဒီကိုလက်ပြေသွားတယ်ပစ္စည်းတွေတော့ပယ်ပြီးတယ်သူကဆွာမရှိဘူးလားဆွာရှိဘူးကတကူမရှိဘူးတကူမရှိဘူးဒါကတကူမရှိဘူးဟလာတကူဆိုတာပါလေဒါဒါပြီးစကားကအရေးကြီးတယ်တကူဆိုတာပါဗမာစကားတကူဆိုတာပါလေခရားဆိုတာပါလေမဲလည်းတက်ရှိကုန်လို့နဲ့တက်ရှိလည်းလည်းမဟုတ်ဘူး။အဲပမာစကားတကူကအလောက်ထူပါဘူး။တကူဆိုတာကသူကပမာစကားမှာကြည့်ရတာ
ဟုတ်တယ်လူလိုက်မရဒါမဲ့ဘာလို့လဲကြည့်ရင်ရဒါမဲ့ခုနလိုရာတော့ပြီအကုန်လုံးအကျွင်းမဲ့စွမ်းဆောင်တိုင်မှုကိုတကူလို့တကူဆိုတာကြည့်မရမကြည့်မရအလားလားအလားဖြစ်ဖို့အတွက်ကြည့်ရမကြည့်ရတကူဆိုတာလားလဲမဆိုင်တော့တကူဆိုတာပါလေကြည့်ရအလားလားအလားဖြစ်ဖို့အတွက်အဲ့လိုစကြဝဠာအားကြီးရှင်တကယ်ဖြစ်ဖို့အတွက်တော်ရဲသွားပြီးတော့တောင်းနေသွားပြီးတော့တရားကျင့်ရမကြည့်ရအလားပါဖြစ်လေသင်္ဘူအားဖြစ်ပါဖြစ်နေတာလေဖုံးရှိဆိုတော့ဖုံးလို့ခေါ်တယ်နော်သူကပင်ကိုဘာမှကြည်ကြံမှုအထောက်ပံ့ဘာမှမရှိလေနဲ့သူ့ဘာသာအလိုလျော့ဒီလိုအရာအလုံးဖုံးလို့ဉာဏ်တော်ကြီးပြည့်တော့ဒါကိုဘာလို့ခေါ်လဲဖုံးလို့တကူလို့တကူဆိုတာကဆက်တော့ကြည့်လို့ရလူတွေကြည့်လို့ရတကူဒါကြောင့်ဖုံးတဲ့တကူနဲ့ဒါကြောင့်အလာကိုတကူတော်ရှင်လို့ခေါ်မလားဖုံးတော်ရှင်လို့ခေါ်တော်ဖုံးတော်ရှင်နော်ဟာဒီလိုအလ azīz စွာရှင်ဆိုရင်မှားပါ့ရောက်ပါစွာရှင်ဆိုရပါတယ်နဲ့မှားဖို့နော်စွာရှိရဲ့ဒီနော်ကိုသိပ္ပံပြန်ရှင်လဲစွာရှိတာပဲနော်တခုခုသူလုံးနိုင်တယ်ဆိုရင်စွာရှိတယ် energy ပေါ့နော်ဒါပေမဲ့အလာက energy မဟုတ်ဘူးအလာကဖုံးတော်ဂုံတော်ဉာဏ်တော်အနန္တနဲ့ပြည့်စုံတာနော်ဒါကြောင့်အလ azīz ဖုံးတော်အနန္တရှိနော်အလ hakīm ဉာဏ်တော်အနန္တရှိအလာကဉာဏ်တော်အနန္တနဲ့ပြည့်စုံအဲ့ဉာဏ်တော်ကပေကုန်အဖြစ်မူလပြည့်စုံပြီလားနော်ဆရာတို့ဆိုရင်တော့ပညာရေးတောက်ကျောင်းနေတဲ့ရလေအလာကအဲ့လိုဒီအစိမ့်ရောက်ဖို့အတွက်ကျောင်းနေတက်ခဲ့ရလားဟုတ်တယ်ကျင့်ဖို့လိုလားကျင့်ဖို့မလိုဘူးဒါကြောင့်အလာကိုဖုံးတော်အနန္တဉာဏ်တော်အနန္တဂုံတော်အနန္တခိုက်ပါခေါ်နော်ဘုမစကားပြောတာပဲဒါပေမဲ့လူနာတယ်ပြောတာနော်တခါကတောင်ဖွင့်ဆိုတာနားလည်ပြီလေပါအဲ့ဒီပေါ်မှာမူတည်ပြီးတော့အဲဆိုရင်နော်ဖျားဆိုတဲ့စကားဘုရားတကူဆိုတဲ့ပြဿနာရှိကြလို့ဒါဖြစ်ရင်ဖျားဆိုတာဟောဒါပမာစကားဖျားပဲဟောအမြင့်ဆုံးသူ့ဟောပြောကြည့်ရအမြင့်ဆုံးပမာစကားမှာမဂေါရမမြတ်စွာဘုရားဟုတ်လားဟုတ်တယ်ဘောမမြတ်စွာဘုရားယေရှုခရစ်တော်ဘုရားသာတော်ဘုရားဟုတ်လားဟုတ်လားသာဝရဘုရားဟုတ်လားခရစ်ရှာပါဆိုသာဝရဘုရားသာတော်ဘုရားသာရှင်တော်ဘုရားကျွန်တော်ဘုရားဘာသာမှာဆိုရင်တော့ဒါဘောမမြတ်စွာဘုရားသာဖြစ်တော်ဘုရားရှေဘုံမှာဇေဒီဇေဒီဘယ်မှာပါခေါ်လဲရှေဘုံဘုရားတက်သွားဇေဒီဒီကိုဘုရားလို့ခေါ်လိုက်တယ်ပြထားပါတော့အမြင့်ဆုံးသတိဉာဏ်ဉာဏ်ရတဲ့ပုဂ္ဂိုလ်များကိုပါခေါ်လဲဖရာတော်။အဲ့တော့ကိုယ်ရေခံထိုက်ရလို့ယူဆ။ယူကြည့်ရဲ့ဖရာတော်။ကဲတခါဘယင်ပြောဘယ်လိုခေါ်လဲ။ဘယင်ရောဘာလို့ခေါ်လဲ။အရှင်ဖရာကြီး။ဘုန်းကြီးတွေရောအရှင်ဖရာပဲခေါ်တာ။နော်။ဘုမစကားအောင်ပြော။ဆရာတို့ကိုလိုဒီခေတ်ကဆိုရင်လေတရားရှိကိုပါထူပါလေ။ဘုရားဆိုဒီလိုပဲထူပါတယ်နော်ဟုတ်ကဲ့ပါဘုရားဆိုဘုရားရှိဦးလဲဒီလိုပဲထူပါအဲ့တော့ဘုရားသခင်ဘုရားဆိုတာကသူ့ရဲ့အခြေအနေပေါ်မှာမူတည်ပြီးတော့ဘာဖြစ်နေလဲအနေနဲ့မတူဘူးကိုယ်ကခံတိုက်တယ်လို့သဗ္ဗိဒိဋ္ဌာရရတဲ့ဘုရားရှင်များကိုလည်းဘုရားခေါ်တယ်ဘယင်ကိုလည်းဘုရားဘုံကြီးကိုလည်းဘုရားဘုရားရှိလည်းဘုရားနော်သတ်သဖြင့်ဒီလိုသူကအခြေအနေပေါ်မှာမူတည်ပြီးတော့ဘုရားဆိုတာကဒီဂရီကွာဒါဆိုရင်ဆရာတို့ကအလောင်းတရားလို့ပြောလိုက်ရင်မဖြစ်ပါဘူး။လူတွေကောင်းတယ်မှဘယ်လိုမြင်မလဲ။အမြင်ဆုံးလို့သူပါခဲ့တယ်။အခုလာလို့ဒီဖို့တက်လာပါဘူး။ Facebook ကတက်တယ်နော်။ဆိုတော့ဘာလို့ကြည့်လို့ဘုရားဖြစ်တာ။ဒါဆိုတော့ဘောလုံးစာဘုရားဆိုရင်ဘုရားဘာသာရေးလို့ဒီချက်အရာဆိုဘာလို့ပါလဲ။တပိပြတဲ့ညာကိုဒုက္ခရစရိယ၆နှစ်ချင်း။၆နှစ်ချင်းကမသူတပိပြတဲ့ညာရတယ်တရားဖြစ်တယ်။အဲ့တော့ကိုကအလောင်းတရားလို့သူပြောလိုက်တဲ့အခါမှာသူစဉ်းစားတော့ဘုရားလို့တော့ဘယ်လိုတွေရလဲဘယ်သူ့ဖြစ်ပြရမလို့လဲဘာတရားကြီးကျင့်ခဲ့တာလဲဒါကအမြင့်ဆုံးစဉ်းစားတဲ့ဘုရားဘာသာကြောက်နေတယ်သူတို့လိုစဉ်းစားတော့ဘုရားလိုတော့ပြောလိုက်ရုံအမှန်မဟုတ်ရဲ့ချိုးကဘာစဉ်းစားမလဲဒါဆိုဟာရဟုတ်ပြီးသွားပြန်တော့ဟာရကဘယ်ရမှာဖြစ်ရင်ဖြစ်ဘာလို့တရားဆိုတာသူနားလေထားတာတွေကအဲ့လိုနားလေထားတာဟုတ်နော်သ
အဲ့တော့ဆရာတို့ကမြန်မာဒါပေမဲ့ခရစ်ယာန်ကတော့မတုံးနိုင်ဘူးဆိုတော့အဲ့လိုလဲမှာဆိုတဲ့အတွက်သူကမလုပ်နိုင်လေအလားသူကမလုပ်တုံးနိုင်လေထာဝရဘုရားလို့ဘယ်လိုတုံးနိုင်လဲထာဝရဘုရား God ဆိုတဲ့အင်္ဂလိပ်စကား God ဆိုတော့သူကဘယ်လိုဘာသာပြန်နိုင်လဲထာဝရဘုရားလို့ပြန်တယ်ဒီလိုတင့်ကြပြရတယ်ဘုရားလို့ပြန်တယ်ကဲဒါတော့လက်ခံအလားဘုထာဝရဘုရားလို့ဆရာတို့ဒီမှာလို့ပြောရင်လက်ခံနိုင်လားရမခံပါလို့လားဘာမှလို့လဲပမာပြောက်နားလျောက်ဆရာတော်ပြောမယ်မြန်မာစကားပြောတဲ့လူတယောက်နားလျောက်ပြောတယ်ဒါပြေထာဝရဘုရားကိုပြောရင်ဘာလို့ပြောကြတာသူကခရစ်ယာန်ဒီနောင်လေးကတုံးလိုက်တဲ့ဥစ္စာကဒီမှာဘုရားလို့လူသားဘုရားတွေကမွေးမယ်ကြီးမယ်အခြေတိုင်အရာစကားနဲ့ပြောသိမယ်ကိုပြိမိမှာပြုမယ်သူမစတဲ့ဖြစ်ဒီတော့ဒါတွေကရာကြီးတင့်ညံ့ပြရတယ်ဒါကြောင့်အလာဘီအလိုဝေးချင်းပေချင်းနော်စတဲ့တရားတွေကခဲလို့တဲ့အတွက်သူကထာဝရရှိတဲ့အတွက်သူတို့ကမတုံးလိုက်လေထာဝရဘုရားလို့ယေဘုကတာမန်အားဖြင့်ကြည့်ရင်တော့မဖြစ်ဘူးမှန်တယ်ရှင်တာမန်အားဖြင့်ကြည့်ဒါကကိုရာကပြောတာဟိုင်းစက်ပေါ့ကူတိုင်းတဲ့တရားကြီးမှန်တယ်ကိုရာရဲ့တင့်ညံ့ပြရတယ်ဒါထာဝရဘုရားဟလာဒါပေမဲ့ကိုရာကတင်တာဟိုင်းစက်ပေါ့ထာဝရဆိုကျေစင်နာကြီးရောလောကကြီးကမမြဲဘူးတမလုံးကမြဲဘူးเนาะဇနက်ကဘုရားပြောတယ်ဇနက်ဇနက်ကခဏလေးရပါပြီးလက်တော်လို့မောင်းထုတ်ပါဇနက်ကလည်းမဖြစ်လေထာဝရအစေထာဝရဟုတ်ပြီเนาะဇနက်ကလည်းထာဝရအလာကလည်းထာဝရသင်ဆရာတို့ equation ချကြည့်เนาะဇနက်ကနကလည်းသမထဝရအလာကလည်းထဝရအဲ့တော့ဗာဒီဒီတစ်ခုကဘာဖြစ်ပြီလဲညီးနေဟုတ်လားအလာနဲ့ချက်နဲ့ကအတူတူခဲ့တာတူလားဒီမှာဆိုရင်တူနေပြီလေဟုတ်တယ်ဗာဒီမှာဆိုဘာဖြစ်နေလဲချက်နဲ့လည်းထဝရလို့ပြောလိုက်တယ်အလာနဲ့ထဝရဆိုတော့ကဲထဝရတစ်ခုအလာနဲ့ထဝရချက်တက်ပြီးသင်္ချာကြီးကြဆိုရင်ဓာတ်လို့ဖြစ်သွားဟုတ်လားအခုနောက်တော့မှန်တယ်လို့ပဲနော်အခုနောက်တော့မဖြစ်သေးလေမှန်တယ်လို့ပဲလောကကြီးကအမြဲဘူးပြညာဘုရားတွေရှိတယ်အလာကတော့မသိဘူးမမွေးဘူးအလာတိုင်းတော့ထာဝရဘုရားဟုတ်တယ်တရားကြီးနဲ့ရှင်လိုက်တဲ့အခါမှန်တယ်လို့ပဲအတိုင်းတည်းဘုရားကြီးမှန်နေဒါပေမဲ့ဇနတ်ရှင်လိုက်တဲ့အခါကျတော့အလာထာဝရလို့ဆိုပြီးအလာကိုဘုရားကပါခဲ့တယ်ထာဝရဇနတ်လိုပဲဒါဇနတ်ကြီးကအလာလားအဲ့ဇနတ်ဆိုတော့ဘုရားပါနေတာခမားပါနေတာသူ့ဇနတ်ကိုထာဝရလို့ဘာတော့ပြောတာဘယ်ရနဲ့ရှေ့ဘူးပြောတာလေလောကဒုနီယာကြီးကမမြဲဘူးဖနာနော်စัจ java လေးကမမြဲဘူးဖနာဇနတ်ကတော့တတာနော်မြဲတယ်ထာဝရအဲ့တော့ဇနတ်ကိုမြဲတယ်သူပြောတာကဘာနဲ့ရှေ့ဘူးပြောတာလေဒုနီယာလောကကြီးရဲ့ရှင်လို့ပြောလိုက်နှိုင်းရှေ့ဘူးရဇနတ်နဲ့ဒုနီယာကြီးဘာဖြစ်လဲနှိုင်းရှေလို့ရအလာဘနှိုင်းရှေလို့ရလားမရဘူးဒါကြောင့်အလာကဘာဖြစ်လဲနှိုင်းလို့မရရင်ပါပေါ့လေနှိုင်းလေလို့ခေါ်တယ်နော်ဘာလို့ထာဝရမျိုးလဲအနှိုင်းပဲဒါကဇနတ်ဒီနှိုင်းလို့ရရဲ့နှိုင်းရထာဝရအလာဒီအနှိုင်းမဲ့ထာဝရနှိုင်းရှေလို့မရတဲ့ထာဝရနော်နှိုင်းမဲ့ထာဝရအဲ့ဒါတော့ပေါ့ဘူးမရှိချက်ချင်းပြန်ပြီနော်ထာဝရချင်းတူတယ်ဒါပေအလာနဲ့ဇနတ်တို့ထာဝရဟာကနှိုင်းလို့ရတဲ့ထာဝရရှိတယ်နှိုင်းလို့မရတဲ့ထာဝရရှိဒါကြောင့်ခုနတော့ဆရာတို့အလာကိုတကူလို့သုံးလို့ရအလာကိုရှင်လားတကူလို့ရှင်လို့သုံးလို့မရလားလဲပါလေဖုံးတော့ရှင်နော်စင်ရုံတရားနဲ့ပြည့်စုံတဲ့ဘုရားရှင်ပေါ့ဉာဏ်ရောအနန္တရှိဘုံတို့အနန္တရှိအခုကအနန္တဆိုတဲ့စကားတော့တယ်အခုကမတော့လေအတိုင်းပဲဒါကြောင့်အလာနဲ့ပတ်သက်လာရင်တော့အနိုင်ပဲအနန္တအလာရဲ့ဂုဏ်တော်တွေကိုပြောရင်မနဲ့ပြောအောင်လေဆံလို့မတနာဘူးလားလူတွေကတနာမတနာတော့ဘူးလားတနာတမန်ရက်ပါဘူးတနာတယ်ဒါပေမဲ့ဘုရားကတနာတယ်တမန်တော်တနာတာနဲ့ဆံတော်တနာတာဘုရားတနာတယ်
တမန်တော်သားတို့ဆရာတို့မိဘနှစ်ပါးကတနာတာနဲ့အလ္လာဟ်ရဲ့တမန်တော်ရတနာတာဘုရားတယ်တမန်တော်သားတို့နဲ့ဖြစ်တယ်လူလောကမှာတော့တမန်တော်တွေကိုသိမလားသူတွေကမိဘတွေရောသိမလားမသိတမန်တော်ကအပြည့်ဆုံးသို့တော့တမန်တော်နဲ့အလ္လာဟ်ကဘယ်သူကကိုတနာအလ္လာဟ်ကိုတနာတယ်ဒါကြောင့်မလို့အလ္လာဟ်ရဲ့တနာခြင်းကိုဘာလို့ခေါ်အနိုင်တဲ့တနာလေးပြောလို့ရတယ်ကျွေးမယ်ပြောနေတာနော်ဒါကြောင့်အလ္လာဟ်ကိုမဟာရမဆိုရင်အနိုင်နဲ့ကုနာရှိအနိုင်ကတနာရှိအဲ့တော့အလ္လာဟ်ရဲ့ပတ်သက်လို့သုံးရင်ဆရာတော်ကအနိုင်နဲ့အနန္တအကျွေးမယ်အဲ့ဒါလည်းသုံးပါဒီစလုံးတွေကအလ္လာဟ်ကလွဲလို့ဘာတူမှမသုံးပါဘာလဲသုံးရှိတယ်အနိုင်နဲ့အကျွေးမယ်အနန္တအလ္လာဟ်ကလွဲလို့ဘာတူမှသုံးလို့မရတချို့သူကြီးတရီလက်လို့သုံးတာရှိစัจ java ဘာလို့လေ့လာတဲ့အခါမှာဆရာတို့အကုန်သိလားမသိသေးဘူးမသိသေးတဲ့အခါကျတော့လွယ်လွယ်ဉာဏ်ထုတ်တဲ့အတိုင်းလိုက်တော့နိုင်တယ်ဗာလေအနန္တစัจ java ကိုအကုန်မသိတဲ့အခါမှာဘယ်လိုသုံးလိုက်လဲအနန္တစัจ java လို့ပို့လိုက်တယ်အဲ့ဒါမှန်လားမှန်တယ်နော်အနန္တဆိုတာကတိုင်းလို့မရဘူးကတ္တလို့မရတော့ဘာလို့ပေါ့လေအနန္တလို့စัจ java လိုက်ရကတ်တက်လို့ပြရအောင်လားရတယ်ဘာလို့လဲအလာဖာသိထားတဲ့အတွက်အလာရဲ့တက္ကသီလ်ပါလေအလာရဲ့တက္ကသီလ်ဆိုတာတိုင်တာတပ်ပတ်ထားတဲ့ပေါင်ထဲမှာရှိနော်ဆရာတို့ကအခုမသိသေးတာနောက်တစ်ချိန်ကျသိပါမယ်နောက်ခေတ်ကျအခုတစားတစားသိတာတော့ထိုးပေါက်လာနော်အခုမသိသေးတာပဲရှိတယ်ကိုမသိသေးတာနဲ့စัจ java လိုက်ကိုအနန္တလို့သုံးလို့မရအနန္တဆိုတာတက္ကသီလ်မရှိတော့စัจ java ဝါဒီကတက္ကသီဖြစ်တဲ့အတွက်ကန့်သက်ချက်ရှိဒါကြောင့်အနန္တစัจ java ဝါဒါလို့သုံးလို့မရဘူးအဲ့ဒါကိုခေါင်းလိုက်တယ်နော်ဒီအလောဘရဲ့အတိုင်းနဲ့အလောဘသာအနန္တအလောဘရဲ့အကျွင်းမဲ့အဲ့ဒါလည်းသုံးလို့ရတယ်ဒေတမန်လူမြတ်ကိုတော့လို့သုံးလို့မရတမန်လူမြတ်ရဲ့ဂုံစေပတ်တော်တွေရောအနိုင်နဲ့အနန္တအကျွင်းမဲ့သုံးလို့မရဒါတော့ဟိတမန်လူမြတ်ကိုသွားသုံးရင်တမန်လူမြတ်နဲ့အလောဘဓာတ်တူတာဒါရှက်လိုက်အလ္လာဟ်ဒီကျဲခွင့်မလို့နော်ဒါကြောင့်ဒီစလုံးလေးဒါအလ္လာဟ်ဆိုတာအဲ့ဒါစသည်ရဒါကြောင့်ဆရာတို့လူသားတွေကမျက်စိအမြင်ရဲ့ဒီဘလောက်ကြီးရဝေးတွေဝါးတွေအတန်ကတ်တက်ချက်ဤကြာဝေးကြာနော်ဒီကျဲမဲ့ဆရာတို့ရဲ့အမြင်အာရုံအကြောင်းတွေကတ်တက်ချက်အဲ့တော့သူရဲ့စွမ်းတွေကဘလောက်ပေးတော်တော်ကတ်တက်ချက်အလ္လာဟ်ကန္တချက်ရှိအလ္လာဟ်ကန္တချက်တော့ပြောတော့ဒီလိုနန္ဒာနိုင်တယ်နိုင်မှုမရဘူးအဲ့တော့ကန္တချက်ရှိတဲ့လူရဲ့ပါဝါနဲ့စွားနဲ့အလ္လာဟ်ကိုဆရာတို့ကမြင်လို့ရတယ်ညလုံးကန္တချက်ရှိတယ်အလ္လာဟ်ကအနိုင်နဲ့ရှိဖြစ်နေတာဘယ်လိုလုပ်တော့ဒီအကုန်မြင်လို့ရဒါကြောင့်နော်ဆိုတော့အရာဝတ္ထုကိုဆရာတို့ကမြင်ပြီးဆိုတာနဲ့သူကမဖြစ်သွားဘူးလေကန္တချက်တွေရောတော့ဒါကိုမြင်ရတယ်လာမရတယ်လေကိုမရတယ်နော်နေရာမဆိုဆရာတို့ရစီနဲ့ညီရပြီးဆိုရင်သူဒီဘာဖြစ်လဲကတ်တက်ချက်ရောက်ကတ်တက်ချက်ဆိုရင်ကိုယ်ဝေရလားသူမပြည့်လို့ကတ်တက်ချက်ရောက်သွားရင်ပြည့်စုံကြားတယ်အဲ့ဒါဆိုရင်ဆရာတို့ရဲ့ကတ်တက်ချက်တွေရောက်ပါထိလို့ရတယ်ရှာလေးရလို့ရတယ်မရပါနော်အဲ့ဒီလိုအာရုံ၅ပါးလူမအာရုံဘယ်တစ်ပါးရှိလဲ၅ပါးပါလိမ့်မယ်မြင်တယ်ကြားတယ်မရလားဟုတ်ကဲ့အနားတကောက်ရှိလို့ရတယ်ပြီးတော့ဖြီးဖြီးခဲ့လို့အဲ့ဒီအာယုနာပါဒါကြီးရဲ့စွားတယ်အဲ့စွားရဲ့ဒါကြီးတယ်အဲ့တော့ဒီအာယုနာပါနဲ့ဖြီးခွေလို့ရမှာမျက်စိနဲ့မြင်မှနားနဲ့ကြားမှရှာနဲ့ရတာရမှာနှာခေါင်းနဲ့ရှိလို့ရမှာတော့ဆိုကိုယ်နဲ့ထိမှအဲ့ဒါရှိရဆိုရင်မျက်စိရဲ့ဒီနိုင်စွာရဲ့အပြည့်မှာရှိတာဒီများရှိ။နာမကြားပြီနဲ့ရှိတာဒီများရှိ။ကျွန်တော်အနမရပြီနဲ့ရှိတာဒီရှိရဲ့။အရသာမရှိပြီနဲ့တကယ်ရှိနေတယ်။နောက်ဆုံးဆက်လို့ခန္ဓာကိုယ်ကြီးနဲ့သွားထိလို့မရဘူး။နော်။တာပြုခံတဲ့မာကပ်ရဲ့ဆွေဓာတုဝေဒနာနဲ့မှာဆရာတို့မမြင်ရဘူး၊လုံးရလို့မရတော့ညာလေ။အဲ့ဒီကန္တချက်ကြီးရဲ့အလွန်မှရှိရဲ့သစ္စာတရားအမှန်တရားရှိ။အဲ့ဒါကိုအခါဒီစကားမှာ guide ပါလို့ခေါ်တယ်။ guideအဲ့ဆလုံးတွေကဒါတိုင်းဆိုတာစူရာဘကရာ
ရတဲ့ဒီဘက်ကြောင့်အလင်းဖလာဟောင်းသူရီလိုက်နဲ့ရှိုက်သွားတယ်ဝဒီဘစ်မီလာဟ်ဝါဖာရီဝဒီအလင်းဖလာမီဇာလီကယ်ကီတာဘ်လာရိုင်ဘာဖီဟုဒလ်လ်လ်မွတ်တကီဟလ်လရီနာယူမီနူနာဘီလ်ဘာတန်ဟလ်လရီနာအင်ဒူရီယာယူမီနူနာဒီမှာရှိချက်ယူကြတယ်ဘယ်လိုလဲအဲဂမ်ဆိုရင်ယာတမ်းဆိုတာပါလေခုနအာယု၅ပါးနဲ့တမာပြအပွဲလို့ပြောလိုက်အပွဲမှာရှိလို့ရဆိုတာဆရာတို့မျက်စိနဲ့တော့မမြင်ရဘူးနားနဲ့တော့မတားရဘူးထိလို့မရဘူးမရမှာရှိအနံ့မရှိသို့တော့အာယု၅ပါးနဲ့တိုင်းလို့မရတော့များလေအဲ့ဒီရဲ့အလုံးမှာရှိနေတဲ့သစ္စာတရားကိုပါလို့ခေါ်လေဒိုင်းဒါရည်ပဲရှိတာမြင်မှရှိတာပေါ့မမြင်မဲနဲ့ရှိတာဒီတဘောကြီးရှိနော်ဒါပေမဲ့အစ္စလာမ်ကပါလေကုရ်အာန်အစပြောကလေးကဂမ်ဆိုတာရှိအခုတော့လည်းအင်္ဂါနာမှာသိရရှိအဲ့တော့ယုံနာကအခိုက်တာအခိုက်တာဟုတ်ဘူးဒါကသူတွေပြောတာရှောက်ပြောပြီးတော့ကိုကြောက်ပြီးတော့နော်အဲ့ဒါယုံနာအဲ့တော့ခိုက်လို့ခေါ်တာဟုတ်ဘူးအိမ်တော်ပြေးသွားတယ်နော်ကိုတပြေအောင်မသွားနဲ့နော်အဲ့ဒီလမ်းလမ်းမပြတ်နဲ့နော်ဟိုဟာရှိတယ်အဲ့တော့ကခိုက်ဖို့နော်ဒါဆိုမဟုတ်တယ်ဥစ္စာရှောက်ပြီးသူတွေချင်းကြောက်တာဒီခိုက်ဆိုတာကတကယ်ရှိနေတာဒါပေမဲ့ဆရာတို့မျက်စိတွေကသူ့ရဲ့မျက်စိတန်ပြင်းလားဘာလို့မမြင်လားသူကဘာဖြစ်လဲကန့်သတ်ချက်လိုရောက်နေတယ်လူရဲ့မျက်စိကဘာဖြစ်နေလဲကန့်သတ်ချက်ရှိတယ်နော်အဲ့ဒါနားကဆံကြားနေတာကန့်သတ်ချက်အရိယာကြီးကကန့်တယ်ဒါကြောင့်မလို့ဥမာအလ္လာဟ်ဆရာကကန့်တယ်မှာဆံကန့်သတ်ချက်နေလို့ရောက်ဂျန္နတ်သိလာလို့ဆံဒီလိုကန့်တယ်မှာရှိဟာလိုက်လာရင်သိတာဆံကန့်တယ်မှာရှိဆံလူရဲ့မျက်စိအမြင်အာယုံအကြရည်အာယုံ၅ပါးရဲ့ကတ္တချက်အပြင်မှာရောက်နေတဲ့အလုံးကိုရောက်နေတဲ့အတွက်ဆက်ဆက်ချက်ချက်ဒါကြောင့်အစ္စလာမ်ကမြင်ရတဲ့အရာကိုဝေဟာမြင်ရတဲ့အရာတိုင်းကြားရတဲ့အရာတိုင်းအာလုံး၅ပါးနဲ့ဖြည့်ပြလို့ရပြီဆိုရင်အဲ့ဒါကိုဝေဟာဟုတ်ဘာကြောင့်လဲကတ္တချက်တွေရောက်တယ်ကတ္တချက်တွေရောက်ပြီဆိုရင်ဒီမှာဥရေတစ်ခုရောက်ပါလားနော်အချိန်ရဲ့ကတ္တချက်နေရာရဲ့ကတ္တချက်ဥရေကတ္တချက်အရာဝိတ္တကုသည်ဥရေတစ်ခုအောက်မှာနေရရင်လွတ်လာတာဘလုံးလားဘလုံးလဲဒီမှာကိုယ်ရဖြစ်ကိုယ်ဝရဆိုပါဖြစ်သူကဥပ္ပေပြတ်ထားတယ်သူကဂျန်နေရဥပ္ပေပြတ်ထားမှာသူကတခြားသူတတ်မှတ်ထားတဲ့ဥပ္ပေဟောက်ထဲမှာနေရင်အဲ့ဒါလွတ်လပ်နေပေါ်လာအလာကပါလေဥပ္ပေကိုဖန်နေတဲ့အရှင်အလာအဟိဥပ္ပေရဲ့ဝင်တဲ့အရှင်ပေါ့ဟုတ်နော်အဲ့တော့ညင်ရပြီဆိုရင်ညင်ရတဲ့အရာဒီမှာဖြစ်နေတယ်ဥပ္ပေတစ်ခုလို့နာရနေရနော်ညင်ရရင်ကြားရရင်သူကကတ္တချက်မှာရှိတယ်ကတ္တချက်ဆိုတာဥပ္ပေလို့ခေါ်တယ်နော်အဲ့တော့အဲ့ဒီဥပဒေတို့ကတ်တ်ချက်တွေမှာရှိသောအရာတိုင်းဒီကိုယ်ဝေယဟုတ်ပါဒါကြောင့်အစ္စလာမ်ကညီရောအရာကိုကိုယ်ဝေယလို့မတတ်ပါဘူးဒါသဘောပေါက်လားဘုံပြောတော့သဘောပေါက်လားနော်ဘုံသူတို့အိမ်မွားတာဘယ်လိုမလာအောင်ညီရောဘာလို့ကိုယ်ဝေယလဲငါတို့ညီရရင်ကိုယ်ဝေယဟုတ်တာဒါပဲနံပါတ်1ဖြေရပါလေဖြေရမှာပါလေညီရရင်ကိုယ်ဝေယလားဟုတ်တော့ညီရရင်အရာလိုက်ကြားတဲ့အရာလိုက်နော်ကိုယ်ဝေယဟုတ်ပါလေညီရရင်ကိုယ်ကတ်တ်ချက်မှာရှိကြားရရင်ကတ္တချက်တွေမှာရှိတယ်။ ठी လို့ရရင်ကတ္တချက်ရှိ။ကတ္တချက်ရှိလားဥ၄ရှိတယ်။အဲ့ဒီဥ၄တွေမှာသူနေနေရရင်တော့သူမလို့လားဘလို့လဲငါတို့လားမပြောနဲ့သူကိုယ်ရအောင်။ဟုတ်ပြီ။ဘုရားပဲပေါ့ခေါ်ချင်တာပေါ့။ခေါ်ချင်တာပေါ့။ဒါပေဒါကြောင့်အစ္စလာမ်ဆိုတာဒါကြောင့်အလ္လာဟ်ဒီဘာဖြစ်နေလဲ။နိုင်ခြင်းပြောတာအနန္တဘုရားအကျွမ်းမဲ့ဘုရားနော်။ဒါဒီကြောင့်ဘာနဲ့နိုင်တယ်။နိုင်စရာကိုမရှိဘူး။သူကလားဥ၄တွေဖန်နေတယ်ကတ္တရဆိုတာလာဥပ္ပေပြတ်တာအရာအလုံးကကတ္တရေဟောက်ပါလေကတ္တဆိုတာတိုက်တာသတ်မှတ်ချက်ဒါအဲ့ဒါကြောင့်စัจ java လာကြီးကဘယ်ထဲမှနေရလဲတက်တိထဲမှနေရလေနော်ကတ္တချက်ထဲမှနေရတယ်တက်စัจ java လာပြီးဒါကြောင့်အနန္တစัจ java ပါဘူးသူကတိုက်တာသတ်မှတ်တာဒါနော်ဒီသုံးခုကြီးအလားနဲ့ပဲဆိုင်ဒါကြောင့်မြင်ရရင်ကိုယ်ဝေရလားဟုတ်ဘာကြောင့်လဲမြင်ရရင်ဘာရှိလဲကတ္တချက်ရှိကတ္တချက်ရှိဘာရှိလဲဥပ္ပေရှိဥပ္ပေထဲမှနေရရင်ငါမပြောနဲ့ကြည့်တော့ဆရာဆရာဖြစ်နေနော်ဒါလို့မေးလိုက်တိုင်းပဲဒါအလုံးအရေးကြီးတဲ့ကိစ္စနော်ဟုတ်ပြီအဲ့ဒီမှာဒုတိယမေးဖို့ထွက်လာဟုတ်ပါပြီဒါတော့လက်တွေ့ကျယုတ်တိ logic ပေါ့ဟုတ်ပါလေဒါတော့ logic ယုတ်တိပေတာစတဲ့ philosophy ဆိုတဲ့ဉာဏ်ဉာဏ်တွေလည်းပြည့်စုံတဲ့အဖြစ်အခုဟုတ်ပြီဒါဖြစ်ငါတို့ကဘယ်လိုမမြင်ရဘူးပြောတာလဲရောဘာလို့ကယုံမှားမှာလားမမြင်ရတာလည်းငါတို့ကယုံရတော့မှာလားဘယ်လိုကတိုင်းလို့ပြောနေလဲ
အလားရှိဆုံးပါတယ်ပြတယ်ပထမတော့လက်ခံတယ်မြင်ရရင်ကိုယ်ရပါဘူးအဲမမြင်ရတဲ့ဥစ္စာတကယ်လို့ရှိမရှိဒါကဒုတိယ question ပါပဲမေးဖို့လားနော်အဲ့တော့အလားရှိဆုံးငါတို့ကဘယ်လိုသိရပါလို့ဒါဒုတိယပြီးတော့နော်အဲ့တော့ဆရာတို့ဒီရက်မတက်ဘူးဟုတ်ဒီစိတ်လေးသိပြီလားရပါလားသဘောပေါက်လားမရှိတဲ့ချင်းပြန်ပြီးနာမယောက်တော့မလုပ်နဲ့တော့အတူတူဆရာတို့ကတစ်ခါလေးချက်သွားတာနော်စားသိနေတာမဟုတ်တစ်ခါလေးချက်နေတာသူများပြီးချက်ချင်းပြန်ဖြေတယ်အောင်ပြောတာဒါကြောင့်ဘောအောင်တော့ဖတ်နေလို့ပြောတာဟိတ်ချမှာပါဒါကြောင့်အလာဟုဆရာတော်ကအတိုင်းနဲ့ကိုးရတယ်နော်အလာဟုလို့ခေါ်မယ်အတိုင်းနဲ့ကိုးရတာဖယားဆိုတော့ဝိသနာရှိတယ်တကယ်တမ်းပြောရင်မဖြစ်တယ်ဖယားဆိုတာလူကြီးမျိုးစုပြဿနာရှိတဲ့အတွက်ဆရာတော်ကအလာဒီအတိုင်းနဲ့ကိုးရအလာဆိုတဲ့ဆက်လုပ်ကိုဘယ်လိုပြောမလဲအလာဆိုတာဘာလို့ပြောမလဲအတိုင်းနဲ့ကိုးရအတိုင်းမပြောလားအတိုင်းနဲ့နော်ဒီတော့ကဘုရားဖိကြအထူးပြုရင်ညလာနော်။ဘာသာကျမ်းနဲ့ပြောရင်တော့အနိုင်နဲ့ကိုယ်ဝေရ။ဘာသာပါလဲဆိုရင်အနိုင်နဲ့ကိုယ်ဝေရ။ညလာနော်။အလားရဲ့ကိုယ်ရဲ့စိတ်ဖတ်တယ်လို့ပြောရင်ဘာနဲ့ပြောမလဲ။အကျဲနဲ့အနန္တနဲ့။ဘာသာတရားရဲ့အလားဒီအကျဲနဲ့တရားတော်မသောရှင်အကျဲနဲ့သီတော်မသောရှင်ကုံတော်အနန္တရှိဉာဏ်တော်အနန္တရှိတမန်မြတ်ကိုအနန္တတော်လို့မရဘူးကျွေးမဲ့တော်လို့မရဘူးဘုရားမတော်လို့မရဘယ်ဝလီမတော်လို့မရဘယ်ဖာရင်းကမတော်လို့မရဒါနံပါတ်၁အဲ့ဒါတော်ပြီးတဲ့အမြင့်ဆုံးပဲအဲ့ဒီအခြေခံပေါ်မှာကျန်တာအလုံးစင်လားနော်ခုနပြောတာကဒီဆိုတာလောကီရေတမလို့ရခွဲကြမထားဘူးကိုလုံးပါရဲ့ဒါအင်းလည်းဆိုတာပါလေလောကီပညာတမလို့ပညာခွဲလားခွဲမှာလို့ပြီးပြီနော်ဒါကြောင့်ဆံခွဲလေးရမယ်ကျမညာဘာသာမယ်ကုရာန်ဒီကတည်းကဣစလာမ်ဣစလာမ်ပညာဆိုတာနှစ်ခုလုံးပါနှစ်ခုလုံးတက်လူတိုင်းတော့မာစတာဖို့နော်ဒါပေမဲ့နှစ်ခုလုံးတက်အဲ့တော့အလာဟူဆရာတို့အလာဝတိဘုရင်နော်တော့မမြင်ရဘူးနော်မမြင်ရတဲ့အလာကိုအလာဝတိရသူ့မှာနှစ်မျိုးရှိတစ်မျိုးကအာရအာရဆိုတာတတိယတာအဲ့ဒါကရှာခဲ့တယ်ရှာခဲ့တယ်စံဘောဆိုတာတင်ကြီးတာဒီလိုမသိဘာလို့လဲမှာနော်ဟာဒီလိုတွဲမှနေအာရတဲ့ရှာဟဲတို့ကိုရှာဟာဟဲအများပြသိနေရှာဟာဟဲနော်မကုရာရဲ့ပြရဣနဆောဖာဝလ်မရဝတာမင်းရှာဟာဟီလာဆဖာတောင်နဲ့မရဝတာကမင်းရှာဟာဟီလာအလာရဲ့တိတ်ကြီးတယ်ပါပါကာဘာကျောင်းတို့ကြီးဟာအလာရဲ့တိတ်ကြီးတယ်ပါမင်းတို့လုံးနဲ့ကုရ်ဘာန်တားတော်ကဘာမှပါလေရှာရတယ်ဒါကြောင့်ကုရ်ဘာန်တားတော်ဒီမင်းတို့အလေးတည်းမြူအလေးတည်းများနော်လေးလေးများများထားမယ်ဘာကြောင့်လဲအလာနဲ့ပတ်သက်နေတယ်သူကမတူတော့ရိုးရိုးနွားရတော့လေကုရ်ဘာန်နွားရတော့မတူတော့သူကပါလေအလာနဲ့ပတ်သက်လာလေဟိုကလည်းလာနဲ့မပတ်သက်ဘူးကြတာပေါ့ဟိုကတော့အလာရဲ့တာမာဖြစ်တည်တည်လက်ခံရတယ်ပါပရိသတ်အားလုံးဒီဘုံမှာပါတယ်သက်တည်လက္ခဏာတွေပါဆိုတော့ကကမ္ဘာဥစ္စာတွေကအလာနဘီကမ္ဘာတွေလွတ်တယ်ဟုတ်ပေကျန်ပြီချပြီကိုယ်တော်ထဲမှာပါတဲ့ဝိကြတွေဘာခေါ်လဲကိုယ်တော်ထဲမှာပါတဲ့စာကြောင်းတွေဘယ်လိုခေါ်လဲဘာခေါ်လဲအာရဘာလို့ခေါ်လဲအာရနာအာရနာဘာလို့
ခေါ်တာတဲ့မှာเนาะစူရာနံပါတ်ဘယ်လောက်အာရနံပါတ်ဘယ်လောက်အာရဆိုတာပါလေသင်တက်တယ်လေအဲ့တော့ကုရ်အန်ထဲမှာပါတာကြီးကစာတွေ့တက်တယ်လေကုရ်အန်လေးလာလိုက်ရင်ဆရာတို့ပါလာပြန်ဒီလာလိုက်ရင်ကုရ်အန်ထဲမှာအကုန်ပြောထားတယ်ဘယ်တော့မယုံဘူးလားစကြောလိုက်ဖန်တင်တာเนาะဘယ်လိုပါဆိုရင်တမန်ကြီးပွင့်နေအချိန်မှာသိပ္ပံပညာရှိဟောပဲရောမခေါမပဲမှာတစုအိန္ဒိယမှာတစုအိန္ဒိယမှာရှိတဲ့ပညာရှင်ကဘာပြောနေလဲဆိုတော့အိန္ဒိယစကြဝဠာကြီးကြည့်လိုက်ရေရေလေကြီးဘာဘူးကြီးလေးပါရှိရေရေညေရေလေရေညေရေဒါပဲအဲဒီရေရေလေကြီးပေါ့နော်ဆရာတို့လူတွေပေါ်လာတယ်ပြိဿာတွေပေါ်လာတယ်တပင်းတွေပေါ်လာတယ်ဒီညာကတ်တရားအဲ့ဒါကြီးကျွဲသွားရင်အဲ့ဒါကြီးကတော့ပေါင်းတဲ့စုတဲ့ပေါ်မှာတီးပြီးတော့ဓာတ်ကြီးဖြစ်ပါတီရှင်ရှိဆိုတော့စကြဝဠာကြီးကိုခွဲလိုက်ရင်ဘယ်လိုပဲရှိလဲဘယ်လိုပဲရှိမယ်လေးမျိုးပဲရှိဒါကအိန္ဒိယကတော့စကြဝဠာကြီးကိုခွဲလိုက်သိပ္ပံဒီကြဒါလူတွေကဒီကြနောက်ဆုံးဘာပဲကြာလဲရေရေဒေဗီပါတီရှင်ရှိအဲ့ဒါကြီးပေါင်းလိုက်ခွဲလိုက်ပေါင်းလိုက်ခွဲလိုက်ပြီလို့ဓာတ်ကြီးဖြစ်တယ်မင်းတို့လူတွေလည်းသိသွားရင်ဘာဖြစ်မလဲအဲ့ဒါလည်းရေဖြစ်ပြန်မှရေဖြစ်ပြန်လဲလေဖြစ်ပြန်မြေဖြစ်ပြန်မယ်ပြီးရင်နောက်တစ်ချိန်မှာပေါင်းတဲ့ခါမှကိုလူပြန်ဖြစ်ပြန်မယ်သစ်ပင်ဖြစ်ခြင်းဖြစ်မယ်နော်ဖာနေရှင်ဆိုတာရှိလားမရှိတိမ်ပြီးတော့ကုသွားကုလည်းမရှိဘူးဇဏ္ဍဇဟန္တာလည်းမရှိဘူးဒါအိန္ဒိယတချို့ကပေါ်တယ်အဲသူတို့လည်းနည်းနည်းခေါ်မှာပေါ့ဒီဂရိစ်ဒီတဲ့လောကမှာရှိမှာအရိယပညာရှိတွေကြတော့သူတို့လည်းနည်းနည်းလေးမြင်သူတော့ပါပြောတယ်ဟေးရေပြေလင်းကြီးကတော့ဆုံးမသိဘူးတက်ခွဲလို့ရသေးတယ်နော်မင်းတို့ပြောတာဒီလိုမျိုးပဲအဲ့ဒါတက်ခွဲလို့ရသေးတယ်တက်ခွဲလို့ရတာပါလေဒီနေ့ကလေးတွေအကြောင်းမှာသင်ရတယ်ဟက်တာအမျိုးမျိုးပေါ့ပါလေအလုံးယူဖို့ဖက်တာအရာဝတ္ထုတွေခွဲလိုက်နောက်ဆုံးတပည့်ဝင်ခွဲခွဲတရိစာကိုပဲခွဲခွဲလူကိုပဲခွဲခွဲရေကိုခွဲခွဲမြေကိုခွဲခွဲလေကိုခွဲခွဲမြို့နောက်ဆုံးခွဲလိုက်ပါလိမ့်ကြတယ်ဖက်တာမျိုးမတူတဲ့ဖက်တာနော်အလုံးယူဖို့ကြတယ်အလုံးယူဖို့ကစကြောလာရင်ဒါကအသေးဆုံးပဲဥပမာဆိုရင်ဟိုက်ဒရိုဂျင်ကြားဘူးလားအဲအောက်ဆီဂျင်အရှိလေးသွားမယ်เนาะအဲ့တော့ဒီမှာအများကြီးဒီထဲမှာသို့တော့ဟိုက်ဒရိုဂျင်နဲ့စနဲ့အောက်ဆီဂျင်နဲ့စပေါင်းလိုက်ရင် H2 ကိုဖြစ်လာတယ်ပါတယ်ရေတောင်းတာတရားမှာ H2 ကိုဟိုက်ဒရိုဂျင်နဲ့စအောက်ဆီဂျင်နဲ့စပေါင်းလိုက်ရင် H2 ကိုရေဖြစ်တယ်အဲ့တော့စကြဝဠာထဲမှာရှိတဲ့ဟိုက်ဒရိုဂျင်တွေနဲ့အောက်ဆီဂျင်အကုန်ပေါင်းပါပေါင်းလိုက်မှဖြစ်တယ်ဆရာတို့အကုန်ရေထဲမှာပေါင်းတယ်ကုန်နော်ဆရာကဒီတိုင်းနဲ့ကာဗွန်နိုင်အခုလူတွေဒုက္ခပေးနေတယ်တဘာဝပေါက်ဝိကျင်တိတ်တိတ်ကြီးเนาะကာဗွန်နိုင်အောက်ဆိုင်ဒုက္ခတွေကထုတ်နေတယ်အဲ့ဒါကြီးပါပြည့်လေကာဗွန်နိုင်အောက်ဆိုင်ဒါလဲ CO2 ခုနရေရပါလေ H2O ဟိုက်ဒရိုဂျင်နဲ့စအောက်ဆီဂျင်နဲ့စအခုအစိမ့်ရပါလေ CO2 အောက်ဆီဂျင်နဲ့မှမကောင်းဘူးကာဗွန်နိုင်အောက်ဆိုင်ကကာဗွန်နဲ့ပေါက်ရင်ကာဗွန်နဲ့စအောက်ဆီဂျင်နဲ့စလည်းပေါက်တော့ပါပြည့်လေအစိမ့်တွေဖြစ်ကဲဒီကာဗွန်ဒစအောက်ဆီဒစနဲ့ပေါ်ရင်ကာဗွန်မိုနောက်ဆိုင်းဒါလည်းအစိမ့်ဝင်အောက်ဆီဂျင်ဒစဖြစ်လာရင်ကာဗွန်ဒိုင်အောက်ဆိုင်းအစိမ့်ဝင်ဆရာတို့ဒုက္ခပေးနေတာအခုကဘာကြီးဆရာတို့နာဂက်စ်ဖြစ်သွားတယ်ဒီမှာခုံလုံးကြီးကြီးကြီးနေတယ်ဘာတက်ကနာကြီးကြီးကြီးအချာကြီးပြောက်တော့မယ်တော်တော်များများအခုစိုးရိမ်ကြရနော်စိုးရိမ်တယ်ပြလဲနေတွေးလာတယ်တောင်ပိုင်းမှာဟိုတောင်လေးမြောက်မှာဘာတွေရှိလဲကဘာကြီးရဲ့တောင်ဝဲရိုးရိုးစုံနဲ့မြောက်နေလို့ဆိုမှာရေခဲတောင်ရှိကိုရေခဲတော်တွေမှာပြည့်နေတယ်ပြိုနေတယ်အဖြစ်လို့လေကဘာကြီးငွေးလာတက်မရီချာတက်လာဟုတ်အဲ့တော့ဒီလိုတက်လာပြီဆိုတော့လူတွေရဲ့အဲ့ဒီလိုအတုံးဆွဲလေးမထိမ့်သိမ့်ဘူးတွေကြောင့်ကာဗွန်နဲ့အောက်ဆိုက်ဓာတ်တွေများလာပြီကိုယ်စုံတော့ပေါက်လာပြီဟွာကြီးကပြိုလာပြီအဲ့တော့ဒီမှာရေတွေကတက်လာတယ်တက်လာလို့ရှိရင်ကာဗွန်နဲ့အကုန်ပြုတ်မယ်ဘယ်သူမှမလုပ်ဘူးအာငါတို့ဒါရောကာဗွန်နဲ့မနေဘူးတော်တော်တက်ပြီးမယ်မရဘူးတောင်ပေါ်တက်ပြီးလို့မဆောက်နေတယ်အကုန်လုံးလာမယ်ဘယ်လိုပဲဝမ်းမိကအကုန်လုံးကရေတွေပြိုလာမယ်ဒရေတွေလှုပ်လာမယ်အဲလိုတောက်နေမှနေမယ်မရတော့ဘူးကြာတယ်ဘယ်နေမှပြေလို့မလုပ်ဘူးကဘာကြီးမှာအမေရိကန်နဲ့ပြေလို့မလုပ်တော့ဒီနေ့တိတ်ပါတိုးတဲ့ဆိုပမာရှိနေတယ်အမေရိကန်ကသူလည်းမလုပ်ဘူးဆိုသူအများဆုံးခံနေရတော့ကြာလာပြီမုန်တိုင်းချလိုက်တယ်ပြီခိုးလို့ချလိုက်တော့စီးနေနေကြာနေရပြီအမျိုးမျိုးဖြစ်ကဘာကြီးရနော်ပြင်မှာအခုဆရာတို့ကတက်ဒီဂရီမပြောနဲ့ဖိုင်နယ်လီလွေးလွားရတော့ဗတ်သူကဘုံတိုင်းကတာမမုံလဲကုန်အလုံးပြင်းထန်တဲ့ဘုံတိုင်းဖြစ်တယ်ကျွန်တော်ဟောရတာတစ်ချိန်ခါရရဒါကိအလုံးလေးဘုံတော်ဘာလို့ခါရရနော်အကုန်လုံးလက်ခါရရအခုဒီမှာရေးလေးတို့ကြာလာပြီ
တချို့တွေဆိုတောက်ကလေးဖြစ်သွားပြီဆရာတို့လူတွေတောက်နေတာရေကြီးကတောက်ပေါ်မှာတော်တော်များများတင်ထားတာဘုံဘုတောင်ရိုးတဲ့မြောက်ရိုးကပြူကျလာပြီဆိုတော့အဲ့ဒီရေတွေအားလုံးကပါလေပြင်ပယ်လေးရောက်တယ်တော့ပြင်ပယ်လို့မရှိဘူးကန္နာတွေပုံပြုတ်ပဲတော့ရေတွေပြုတ်ပဲတော့ဇာလန်လေးအများကြီးပဲသေးသေးလေးပေါ့ဒါကြောင့်ခါနဲ့ဒီရောမြောက်စီဝေးတွေလုံးဒါရီယာတက်တယ်အလ္လာဟ်တပတ်ထားတဲ့တက်တယ်ကိုမှန်မှန်ကန်ကန်အတူအချာကြတယ်ဖြစ်လာဒါကြောင့်အလ္လာဟ်ရဲ့ဖာသေးကိုမတိလို့မရဘူးနော်အဲ့တော့ဒီတိုင်းလေအဲ့တော့အလ္လာဟ်ရဲ့ဟာရီယာကိုရာန်ထဲမှာပါတာလေစာတွေ့အရင်ကပြောလိုက်တယ်တမန်တော်ကတမန်တော်ကသိပ္ပံပညာရှင်တာကျောင်းတက်ဘူးလားတမန်တော်ကကျောင်းတက်ဘူးလားစာတင်ဘူးလားကျောင်းတော့ပြောနေစာတော့မတင်ဘူးဒါကြောင့်သူ့ကိုအုံမီလို့ခေါ်တယ်သူတိစာတက်အလားတမင်လို့ခါတာသူသာကျောင်းတက်ရမှာဖြစ်တယ်အဲ့ဒီဆရာကပြောလို့ကိုရန်ကိုသူရေးတာလို့ပြောတယ်တမန်တော်ကဆရာကပြောလို့ရေးတာလို့ဖြစ်ဒါကြောင့်အလားကချူကာရတယ်တမန်တော်ကဘာစာမှမတက်ဘူးဒါကလည်းတမန်မင်းရဲ့ဆရာဘုရင်အလာတောင်းရှင်းထားတာကြိုပြီးရှင်းထားတာဒါပေမဲ့တမန်မင်းရဲ့စာမတက်လို့လုံးဝပညာမဲ့တာစာတော့မတက်ဘူးဒါပေမဲ့လူတိုင်းတော့မတက်ဘူးအားလုံးကတမန်မင်းရတဲ့ပညာပါလေဝဟီပညာဘာပညာလဲဝဟီပညာအလာစီကဒိုင်ရိုက်သင်ပြီးတဲ့ပညာနော်ဒါကလည်းမြေရေရအဲ့တော့တမန်မင်းကအလာချောင်းမှာတက်တာနဗီရေကဘယ်သူချောင်းတက်ရမှာလဲအလာချောင်းကဝဟီနဲ့လားဆရာတော်တော့ခင်ဗျာကြောင်းနေတယ်ဟာနော်ဒါကြောင့်အဲ့တော့ဒီနေရာမှာကိုရန်ထဲမှာပါတယ်ဒါကြောင့်စာသားတွေကိုအာရထားရဆိုတက်တည်တယ်အဲ့တော့ဟောပြောလိုက်တယ်ကျေးဇူးတော်အဲ့ဒီလူတွေပြောလိုက်အိန္ဒိယရောဟိုဂရိကောအလာမရှိဘူးတရားမရှိပြောတဲ့လူတွေမှဘေးရှင်မရှိပြောတဲ့လူတွေပြောလိုက်မင်းတို့ပြောနေမှာရေရေလေးကြီးဟာနောက်ဆုံးအက်တာအက်တာမြင့်အိပယ်ကခွဲလို့မရရင်ဟာပြောလိုက်ကလာအဲ့ဒီအက်တာဆိုတာခွဲလို့ရတယ်အတားရသေးတာလည်းရှိကြီးတာလည်းရှိအရာလေးကိုဇောက်ဖိဆိုပြီးဆိုပန်နေတာလေပြောလိုက်တမန်တော်မြတ်ကအလာဟ်တင်ပေးတာကိုပြောလိုက်တယ်တမန်တော်ဒီခေတ္တကြာပြောလိုက်သူအသိသိပြောလိုက်ဆိုတော့ပြောလိုက်ဟေးခင်ဗျားမမယုံတဲ့လူတွေအလာဟ်မယုံတဲ့လူတွေပန်သိချက်မယုံတဲ့လူတွေနော်တရားစီရင်မယ်မင်းတို့ယေကြီးဖြစ်သွားမယ်လို့ပြောတဲ့လူတွေမင်းတို့ပြောတဲ့အတားကိုပြန်ကြည့်လိုက်အဲ့ဒါကိုဖယ်လို့ရအရာလေးကိုငါအလာဖိဆိုပြီးဆိုပန်နေတာကြီးတာလေအဲ့ဒီချိန်မှာတမန်တော်ပြောလာလည်းရှိတမန်ကြီးလည်းလက်တွေတိတ်မှပညာရှင်ပုံတော်မပြ။တော့ကျတော့သူသူ့လိုပေါ့ကျန်မလို့ရှာရ။ဒါ900စုတမန်ကြီးဖွင့်တာဟိုးလုံးခဲ့တဲ့ပေါင်းထောက်400 900စုပါပဲ။နောက်ဆရာတို့1900လေးတဲ့ပေါင်းထောက်100ကျော်မှစပြီ။ဟောအလုပ်လုပ်စားခွဲလို့ရတယ်။အခုဤခေဤခေဆိုတာပါ။ဟိုဤခေရောက်တယ်။ဒီလားဤခေဆိုတာပါ။ဒီနာဝရဘူး။အလက်ထရောနစ်နော်အကုန်လုံးဤ meeting ဤ education တခါလေအကုန်လုံးနော်ဤ electron electron ရမှာဒါ proton အဖိုတန် neutron တောင်ပြရတယ်တခါဝင်ကတော့ပေါ်လာတယ် electron ရှိရင် anti သူရဲ့စက်ကျင်ပဲ anti electron ရှိရ proton ရှိရင်စက်ကျင်ပဲ anti proton ရှိရယုတ်ရှိရင် anti matter matter ရှိရင် anti matter ရှိဆောက်အကုန်တွေ့တာဒါ19ရတာတမန်ကြီးဟိုးလိုခဲ့တဲ့ပေါင်းထုတ်လေးရပြောတယ်ဒီ1000လောက်ကြာမှာစပြီးတွေ့ဒါဥပမာလေးတစ်ခုရှိတယ်။ဥပမာလေးတစ်ခုနော်ဒီတိုင်းပဲစကြဝဠာကြီးပဲစတယ်။ဒါပါသေးရင်မရှိဘူးပြောရဲ။ဟိုကကစ0ဘောလို့ခရီးရတို့ခွဲထုတ်လိုက်တယ်။ဒီလိုလားဒီတစ်ခါတည်းဟာနေနဲ့လားနဲ့မတူဘူး။နေဆိုတာကိုပိုင်လေးအောင်ရှိတယ်။စီရာချ်။ပြီးတော့ဘီတို့မလဲ။လားဆိုတာကပါလား။သူကအလင်းပြတာ။ဥရောပဘောထုတ်လိုက်ရတဲ့စကြဝဠာကြီးဘယ်လိုစတယ်လက်ရှိဘယ်လိုဖြစ်နေလဲ။ဒီအမဲစိတ်ကိုဘယ်လိုရောက်သွားလဲတခါလေးပုံပြတာတခါလေးပုံပြတာလေအဲ့ဒီအားလုံးကလာတယ်ဘောရမသိပ်ပါစာအုပ်တော့ကိုဒါပေမဲ့သတိပြပါအောင်ပြတာလေသတိရကိုရန်ကြီးစာရိကိုရန်ထဲမှာပါတာစာရိအဲ့ဒီအောင်ကြည့်ပြီးအပြင်မှာလိုက်ကြည့်တယ်လိုက်ကြည့်တဲ့ရင်နောက်ဆုံးမစင်ပေါ်ကိုကြည့်လိုက်လားစီတော့တည်းပြမစင်ကိုဖတ်နေတာလားအလားပဲပါအဲ့ဒီမစင်ထဲမှာရှိတဲ့နောက်ကိုကြည့်ရင်လည်းအလားရှိကြောင်းမဲ့သူပြောလိမ့်မယ်ကြိုက်တာကိုကြည့်လေကိုကြည့်လက်ကိုကြည့်အရာအားလုံးကိုကြည့်အရာအားလုံးကအလားရှိတယ်ဘာသာဖန်ထားတယ်နော်ဒါကြောင့်တက်တည်ရတာနှစ်မျိုးရှိတယ်စာရွေးရဲ့လက်တွေ့လက်တွေ့ရဲ့သဘာဝကြီးနော်ဒါတော့ဝင်တက်တည်ကနှစ်မျိုးရှိတယ်နဗီရီယာတစ်စိအလားတုတ်ပြပူချတဲ့ကျမ်းတွေအားလုံးကဒါစာရွေးတက်တည်ဒုက္ခဒုက္ခဆရာတို့ခင်ဗျာဆိုကိုရာဒီစ
စာပြီးသတိလိုက်တာအာရတ်နော်ဒါကြောင့်ကုရ်အန်နဲ့ပါတာလည်းအာရတ်တယ်ဘိုင်ဘယ်နဲ့ပါတာလည်းအာရတ်တယ်နော်ပေါ်တာနဲ့ပါတာလည်းအာရတ်တယ်အဲ့ဒါကိုသိထားဖို့အလားထုတ်ပြန်ထုတ်ချတဲ့ကျမ်းလိုက်ပြီးအာရတ်စာပြီးသတိလိုက်ခဏပြီးရင်တဘာဝပေါ်ဝင်ချက်ကိုလိုက်လိုက်တာအဲ့လိုလေးလာလို့ပြဆက်သွားအခုခေတ်စကားလေးကခေတ်ပညာကြီးလို့နော်အဲ့ဒီကုသိရတယ်လို့မှအာလေလို့ခေါ်တယ်အစင်းမြင်နေတာဒီကြီးထဲမှာတူကြည့်ခုပြီးပဲတော့ရွှေငွေ၆သန်းပြည်များရှိတယ်ဘိုးဘော်တက်လာခဲ့ခေါ်တော့ပြောထားတယ်ဗါလေဘိုးဘော်တက်လာခဲ့မင်းတို့ရဲ့ဘူရိတ်ခါလေးဘိုးဘော်ကလည်းငါလုထားတယ်ဆရာတို့ကဘာလို့လဲဆိုတော့ဆယ်နေရဘိုးဘော်တက်ဖို့ဆိုတော့ तू စဉ်းစားအောင် तू ပါစဉ်းစားတယ်တစ်နေ့တစ်ခါကျရင်ဘဝကြီးမှာဘိုးဘော်မော့ပြီးရဖြစ်တယ်သိလားအဲအဲ့ချိန်မှာအဲရာသလားဆိုရင်ဘိုးဘော်ရှိပြီးရဖြစ်ကြတယ်တော့တက်ဖို့မစင်သာဘူးအောက်ကနေကြည့်ကြည့်ပြီးတော့ရန်လုပ်ကြဘူးဟိုကဒီကအစားသဖြင့်နော်ဟိုကကော်နာကအလားပြောတာပါလေဘိုးဘော်တက်လာခဲ့ဟိုကမင်းတို့တို့ဒီခါလေးကလှူထားသေးတယ်အုံတက်နေတာကိုဖြတ်သွားတယ်ဖြတ်တဲ့လူတွေတက်တယ်မစင်ဘိုးတက်လူတွေတက်နော်ဆရာတို့ကကြည့်ကြည့်ကြဖြစ်လို့ရှိတယ်နော်ကော်နာလည်းဘလောက်ကြည့်အိုင်ဒီယာတွေလွဲနေတယ်အဲ့တော့ဒီတစ်ခုစာတွေ့နေလက်ပြကိုဆရာတို့ပေါင်းဆက်တတ်ဘူးနော်ဒါကြောင့်ဥဒ္ဓဒုတိယအပိုင်းမလာ ipa ဦးယူနေဆိုတာဟာဒီမှာအချိန်ပြည့်လားဘယ်အချိန်ပြည့်လဲ9မိနစ်လောက်ရတယ်နော်ဒါလေးဆုံးသတ်လိုက်ကျန်တာတော့ရဲ့ပါဟုတ်တော့မလာ ipa ဦးပါလို့ယူမလာ ipa ဟုတ်တယ်ဟလာပြောတာအဲ့ဒီလားမလာ ipa ဦးယူရင်ဆက်လို့ပါရပါရဘာလဲညာဟုတ်လားပါရသူ့ပါလားအလားချစ်တာလက်လက်လုံးပါယူချင်းစီပါရမြင်ဘူးလားမလိုက်တာတကယ်ရဲ့နေတာမလိုက်တာလည်းခိုင်ခဲမှာပါတယ်ဒါမလိုက်တာယုံရတယ်ဘာကြောင့်လဲခုနပြောသွားတာဟာမလိုက်တာဆိုတာလူနဲ့တော့မတူသူကလူဝလာကမြေကြီးနဲ့ရေနဲ့ပေါင်းပြီးခွဲတာမလိုက်တာကြတော့အခိုးမရှိတဲ့အလင်းရောက်လာလို့လုပ်တာတော့သိမြန် energy เนาะသူ့မှာကဆရာတို့ဘယ်လိုမျိုးရှိလဲမသိတချို့ကရုပ်ပဲရှိတချို့ကဓာတ်ပဲရှိတချို့ရုံးနေတာလည်းပေါက်တာတချို့ရုံးမကြတာမကြပုံစံမျိုးတို့ရှိဒီစัจကြဝဠာကြီးကဘာလာကတောင်းဝင်ခွဲထားရေဆောင်နဲ့မလာ ਈ ကမီးဆောင်နဲ့မလာ ਈ ကလေဆောင်နဲ့မလာ ਈ ကသူတောင်းဝင်ခွဲပေးတာတချို့ကသေခြင်းကိုတောင်းဝင်ယူတာတချို့ကဝေးခြင်းကိုတောင်းဝင်ယူတာတချို့ကလူဒီရက်ကတောင်းဝင်ယူတာတချို့ကမိုးရွာတာစသဖြင့်အကုန်လုံးခွဲပေးတာဒါပေမဲ့သူကအလာတစ်ခုချင်းနဲ့တောင်းဝင်ပေးတယ်တစ်မျိုးနဲ့တိရင်ဆောင်တဲ့မလိုက်ကရင်ချောင်းမသိကျန်တာသူမမင်းတဲ့သူမသိလေဆောင်တဲ့မလိုက်ကလေချောင်းမသိမီးဆောင်တဲ့မလိုက်ကမီးချောင်းမသိကျန်တာမမင်းအဲ့တော့လည်းသူအဖြစ်ကြလို့ရှော့လည်းမလုပ်ဘူးပို့လည်းမလုပ်အလားနဲ့ကိုသူတို့ငင်းနေဆိုတာလည်းရှိလူလို့ဆရာတို့လူငင်းပိုင်နေတဲ့သူမှမရှိဘလာခိုင်းတာကိုဒီတိုင်းပဲလုပ်အဲ့တော့အာဏာမှုကိုတဲ့လူကိုအလားမပြတ်တော့အလားကစัจကြဝဠာသူ့လုံးချောက်ပြေးလိုက်အဲ့တော့အာရဏသမီးတွေမှာစัจကြဝဠာတစ်ခုလုံးကိုသိနိုင်တဲ့ဗီဇပါအဲ့လေပေါ့တောင်းရှာရပါတယ်ဒါကြောင့်ပညာရှာတဲ့နေဖရာဆိုတယ်နော်ဆရာတို့စัจကြဝဠာခုလုံးလေးလားအဲ့ဒီပညာကြီးသိတာဘယ်ဟိတဲ့မဆိုင်ဘူးနော်အဲ့တော့အဲ့ဒီလိုလေးလာရင်ဆရာတို့ရေချောင်းကျွမ်းကျင်ရင်ရေလူဆောင်တဲ့မလာယကဆရာတို့ဒီကိုစစ်ကြတာလို့ပါနာခံရမိဘကိုကျွမ်းကျင်ရင်မိဘဆောင်တဲ့မလာယကဆရာတို့နာခံရဘုဖြည့်စစ်ပြီးဆရာတို့ထုတ်ထားတဲ့စက်ယူကြီးလဲနေတယ်နော်လီလူဆောင်တဲ့မလာယကဆရာတို့လီလူကျွမ်းကျင်တော့ပထမအောင်လို့ဟယ်လီကော်ပတာတွေတက်သွားတယ်။ဟုတ်လေမြန်နေတက်တယ်ပစ္စည်းတွေပါတဲ့အခုဆိုရင်ဂျိုးလူပါတဲ့။မိလူဆရာတို့ကျွမ်းကျင်သွားတယ်။တော့ရေကျွမ်းကျင်တော့ရေကနေရဲစစ်တာတွေထုတ်တဲ့ရေမှုတင်မောတွေနျူကလ িয়ার တွေအကုန်လောက်လာ။ကျွမ်းကျင်ရင်ကျွမ်းကျင်ရင်မကျွမ်းကျင်ရင်တော့မကျွမ်းကျင်တဲ့မလာယကကဆရာတို့မသိပဲလို့ခလုတ်လေးသွားစမ်းကြည့်လိုက်။ဘယ်သူစမ်းကြည့်မလဲ။နည်းနည်းလေး။ဟမ်ကလေးကိုစမ်းကြည့်ရအောင်အဲ့ဒီမှာဘာလို့စောက်လဲဘာလို့တော့မောက်တိလာတင်းချင်းအစ္စရာအစောက်နေတယ်လာခဲ့မှာကျွမ်းကျင်နေတယ်ခလုတ်ကကြည့်လိုက်မလိုက်ကနေတော့တွေ့ပါမယ်ဟဲ့မလိုက်ကကိုပေါ်သွားလိုက်နော်ဆိုတော့မလိုက်ကလူနာတော့သူကစောက်နေရတာလူကိုချိုးဖြူဖို့သူ့လူကအလားဖိတ်နေတာမင်းအာသာကိုစကြည်တာပြုတ်ရမယ်ဆိုတော့ဗာလေလူတွေတက်လာရင်တက်တဲ့ပညာရလိုက်မလိုက်ကရကူညီရမယ်ပြောတာဒီကြွကျင်ကြီးမိကြွကျင်ကြီးအကုန်လုံးဆောင်းအောင်နော်အဲ့တော့ဆရာတို့တက်လာတဲ့အခါကသူကလူကိုပြောတာတော့မစလီကိုပြောတာဘူးဒီလေးလူလေးဘိုးပြန်နေပြီရှင်အကုန်လုံးနေနော်ဘာလို့လဲပ
တင်ညာတက်လေလေသူတို့ဆရာတို့ဟုနာခံရမယ်ကိုကြီးရအဲ့လိုမှမဟုတ်ရင်တော့တွေ့တော့ပြိမ့်မယ်အစ္စရာကြီးကတွေ့မလားသူလည်းစောက်လေရတာနော်တော်တော်သူရှိလာရင်တော့သူကခေါ်ရမှာခေါ်ခြင်းလည်းခေါ်ရမှာမလားပြိမ့်တယ်သူကနော်ဒါကြောင့်မို့ဆရာတို့ကပညာတက်ရမယ်ဒီကိပြောနေတဲ့ခေတ်ပညာကိုတက်မှာဆရာတို့ကအနာကြီးစောင့်နေတယ်မှာမလိုက်ကလေးကဆရာတို့ဘာလို့လဲစဉ်းစားလို့ဒါကြောင့်စောကြီးနဲ့ဆရာပြောပြတာဒီစာစရာဒီဘဝစောင့်လာစေလောကီတမန်တွေခွဲရရှိလားမရှိဘူးဘုံကြီးဘာသာရှိစာနော်ဒါကြောင့်တပညာမှာလည်းလောကီပညာတမန်ပညာမရှိဘူးဒါပေမဲ့ဆရာတို့မလိုက်ကောင်းယူနေဆိုတာစัจ java နဲ့ပတ်သက်တဲ့ဟောဒီလက်ပြသဘောဝါယူနားလေရနားလေမှာအနာကြီးစောင့်နေမလိုက်ကလားဆရာတို့သူကခုကြီးမှာနာရမှာစစ်စစ်တာပြုဒီကပုံပြီးဆရာတို့လုပ်တယ်နော်ဒါကအာရက်ခဲ့တယ်ဒါတော့ဘယ်ဝိပညာတော့ဆရာတို့ဘုန်းနဲ့မြေဝနိုင်ရဲ့ကိုကိုခုနဆရာစရပ်တယ်ပါလို့ကိုကိုနိုင်ကိုကြတော့ပါလို့လေဝိပညာလို့အဲ့ဒီဝိရတော့ဆရာတို့လူတိုင်းမပေးလားဘယ်ရပေးလဲနဗီရ30ပရိုဆိုရီယာ30ဒါဝိပညာအဲ့တော့ဒီဝိပညာကနဗီရ30အဲ့ဒီတော့ဆရာတို့ကဒီပညာတွေကိုအသုံးချဒီကခုပေါက်ဆက်တယ်ဒါမလိုက်တော့လို့နောက်တစ်ခုကဒါအချက်နဲ့ဆိုင်တယ်ဒါကဉာဏ်နဲ့ဆိုင်ဒါအချက်ကလောင်းလို့နော်ကိုချစ်သူကပေးတဲ့ဒီအရေးဆိုရင်ဖောင်တေးလေးဆိုရင်ဟေးငါပေးလို့ဘယ်တော့ပေးမယ်ဆိုပေးမလားအစုံလေးပဲဖြစ်ပါစေနော်တကယ်ပါလေးပဲဖြစ်စေကိုချစ်သူကပေးထားရင်ပြန်တယ်လို့ဒီတိုင်းနဲ့ခလာကပြောတယ်ဒီဗလီမချောင်းတော့ကာဝါချောင်းတော့ဒီကုရဝါနီသားတော့ဆဖာမရဝါရှာလေးလို့ပြောတယ်ကိုကအလောင်းတိသွားပြီးအလောင်းချစ်သွားပြီးဆိုရင်အဲ့ဒါကြီးကဟာလေးတစားပြောပါတယ်ဒါခံစားချက်နဲ့ဟဲ့ဟာကျေနေဆိုတာဉာဏ်နဲ့ခံစားချက်ပေါင်းတာအသိဉာဏ်နဲ့အချက်ပေါင်းတာခံစားချက်ကမှာအချက်ကအမြင့်ဆုံးတယ်နော်ဒါကြောင့်ဒီတစ်ခုဒီအလားတူမမြင်ရဘူးဉာဏ်လေးပဲအသိဉာဏ်အဖြစ်အဲ့ဒီဝဟီကိုလေးလားသဘာဝကြီးကိုလေးလားပေါင်းစပ်အဲ့တော့ဆိုရင်မမြင်ရတဲ့အလားကိုသိဥပမာဆိုရင်ဒီမှာဒီစိတ်ဘယ်ပုံလေးရထုတ်လဲမသိဘူးလားစာဖတ်တယ်ဒီပေါင်းနေဒီတိုင်းနေနော်အဲ့ဒီကိုယ်တော်ကိုလေးလားသဘာဝကြီးလေးလားအဲ့ဒီဘဝကြီးကိုပန်းနေထားတဲ့ဒစိတ်တရားတွေမှာရှိအလားသူစိတ်ကတို့တာဆရာကိုကိုလည်းပြန်လေးတာကိုခန္ဓာကိုမှလည်းအလားထိတ်ထားတဲ့ဒစိတ်ရှိတယ်အရာတိုင်းမှာအလားထိတ်ထားတဲ့ဒစိတ်ရှိအဲ့ဒီဒစိတ်ကိုပြန်အောင်ကြည့်အဲ့လိုပြန်အောင်အလားကပါလေခေတ္တတိုင်းပြိုတိုင်းမှာနဗီတွေလွတ်ပြီးတော့ဝေဟီအားဖြင့်ဆရာလိုပြန်ထားနော်ဒါကြောင့်မလို့နော်အလားဆိုတာအဲ့လိုအနိုင်ပဲအကျွဲမဲ့အနန္တဖြစ်တယ်လောကီပညာတွေကိုတောက်အောင်လုပ်ရမယ်ဘာကြောင့်လဲအဲ့ဒီတဘာဝတရားကြီးကအလားရှိချောင်းတက်တည်ပြတယ်။မှန်မှန်ကန်ကန်မြင်တော့ကိုဝဟီပညာရကိုလေ့လာမယ်။နဗီရဆင်ထုတ်ပြပူချတယ်။ဘူးခေဆိုရင်ကုရ်အာန်။ဘူးခေကတော့တော်တော်ဆိုပြီးခေခေပြီးတော့ကုရ်အာန်လေ့လာ။ကုရ်အာန်ရဲ့အလေးအောက်ဟောတာကျန်တဲ့ဒီနေ့ပြောနေတဲ့ခေပညာတွေပါရင်အားလုံးလေ့လာမယ်ဆိုရင်အလာဟုကိုမြင်ပါလေ။ဉာဏ်စင်နဲ့မြင်ပါ။မြင်လာပြီးချက်တော်လို့ပါ။အဲ့ဒီအသိဉာဏ်နဲ့အချက်နဲ့ပေါက်ဆက်ရင်အလာနာဟုကိုကလေးရ။နော်အဲ့တော့အိမ်မှာဒီအရင်ပတ်ကြည့်နော်အဲ့ကျမှာအရေးကြီးတာပြေးထားတယ်ချက်လာတက်ပြီးကြမှာဆက်နော်